ထိုင်းနိုင်ငံမှာလူမှုအပေါ်အကြမ်းဖက်မှုတွေဆက်လက်ဖြစ်ပွားနေရင်တိုင်းပြည်ငြိမ်းချမ်းရေးနဲ့ဥပဒေစိုးမိုးရေးအတွက်အင်အားအပြည့်အဝသုံးမှာဖြစ်တယ်လို့ထိုင်းကာကွယ်ရေးစစ်ဦးစီးချုပ်ကနိုင်ငံရေးအဖွဲ့အစည်းနှစ်ဖက်စလုံးကိုကြာသပတေးနေ့ကအပြင်းထန်ဆုံးသတိပေးလိုက်ပါတယ်။ဗိုလ်တော်ဦးနေညကဘန်ကောက်မြို့ဒီမိုကရေစီကြောက်တိုင်မှာညအိတ်ဆန္ဒပြနေတဲ့သူတွေကိုကားတစ်စီးနဲ့ဝင်ရောက်ပစ်ခတ်ခဲ့ပြီးတဲ့နောက်ပိုင်းဗိုလ်ချုပ်ကြီးဖရာရူကအခုလိုပြောဆိုခဲ့တာပါ။ပစ်ခတ်မှုမှာလူ3ဦးသေဆုံးခဲ့ပြီး23ဦးဒဏ်ရာရရှိခဲ့ပါတယ်။နောက်တစ်ရက်ကြာသပတေးနေ့မနက်မှာတော့ရေကောက်ပွဲရက်တက်မှတ်ဖို့အစည်းအဝေးလုပ်ရာထိုင်းလီဒါတို့ခုကိုအစိုးရစန့်ကျင်သူတွေဝင်ရောက်ခဲ့ကြလို့ယာယီဝန်ကြီးချုပ်အပါအဝင်ထိုင်းရေကောက်ပွဲကော်မရှင်အဖွဲ့ဝင်တွေရှောင်ပြေးခဲ့ကြပါတယ်။ဗန်ကောက်မြို့ဆန္ဒပြပွဲတွေပြင်းပြင်းထန်ထန်ပြန်ဖြစ်လာတာကြောင့်ဇူလိုင်လမှာရေကောက်ပွဲလုပ်ဖို့မဖြစ်နိုင်တော့ဘူးလို့ထိုင်းရေကောက်ပွဲကော်မရှင်ကတောက်ကြနေကပြောဆိုခဲ့တဲ့အပေါ်အစိုးရအတိုက်ခံတွေကကြိုဆိုခဲ့ကြပါတယ်။ဆိုရဲဌာနကဆန္ဒပြသူအမျိုးသမီးတဦးကအစိုးရအပြောင်းလဲမရှိပဲဒီအတိုင်းပဲဆက်သွားမယ်ဆိုရင်တော့ပြီးခဲ့တဲ့6လအတွင်းပေးဆက်ခဲ့ရတာတွေဟာအကုန်အချင်းချင်းဖြစ်ကုန်မယ်လို့ပြောဆိုခဲ့ပါတယ်။လက်ရှိထိုင်းနိုင်ငံရဲ့အကြက်တွေကလွန်မြောက်ဖို့အကောင်းဆုံးနည်းလမ်းကတော့အထွေထွေရွေးကောက်ပွဲကျင်းပဖို့ပဲဖြစ်တယ်လို့လက်ရှိအစိုးရကလက်ခံယူဆထားပါတယ်။ဒါပေမဲ့ရွေးကောက်ပွဲလုပ်တိုင်းလက်ရှိအာဏာရတွေကပဲအနိုင်ရနေတာကြောင့်နိုင်ငံရေးပြည်ပြင်ပြောင်းလဲရေးတွေမလုပ်ဘဲရွေးကောက်ပွဲကိုအရင်ကျင်းပတာကိုအတိုက်ခံတွေကလက်မခံကြပါဘူး။6လကြာဆန္ဒပြပွဲတွေအတွင်းလူ28ဦးသေဆုံးခဲ့ပြီးဖြစ်ပြီးရာနဲ့ချီရဲ့ဒဏ်ရာရရှိခဲ့သူတွေလည်းရှိခဲ့ကြပါတယ်။ဝန်ကြီးချုပ်ရင်လက်ကပြီးခဲ့တဲ့တစ်ပတ်ကရာဒုကဖယ်ရှားခံခဲ့ရပြီးအာဏာရဖွေတိုင်းပါတီကအရင်ကုံသေးရေးဝန်ကြီးနဲ့ဝန်ကြီးချုပ်ရာဒုကိုအစာထိုးခဲ့ရပါတယ်။လက်ရှိအစိုးရဟာဒီမိုကရေစီနည်းကျရွေးချယ်တင်မြှောက်ခံရတဲ့အစိုးရဖြစ်တယ်လို့ပြောဆိုပြီးအတိုက်ခံတွေရဲ့တောင်းဆိုမှုတွေကိုလိုက်ရောပေးဖို့ညှဉ်းဆဲနေခဲ့တာဖြစ်ပါရဲ့ရှင်။